ရှင်ဗျာမေကုံမေရှားခွင့်ပြုပါရှင်ဗျာရှစ်ပါးသီလမှာရှင်ဗျာဟိုကာမေဟိုအပြမစရိယာနေရာမှာဘာဖြစ်လို့ကာမေသူမိစ္ဆာစာရာပျောက်ပြီးတော့အပြမစရိယာတိတ်ခါဖို့ကအစားထိုးနေရလဲရှင်ဗျာအော်ထိုးရမယ်လေသူကဥပုပ်သီလဆိုတာမြင့်မြတ်တဲ့အကျင့်လေသူကာမေသူမိစ္ဆာစာရာဆိုတာကမြတ်သားမယဝင်မစော်ခါတာလေကို့အိမ်ထောင်ထဲတော့ကိုနေသေးတယ်လေကာမေသူမိစ္ဆာစာရာကြတော့အပြမစရိယာကြတော့သူကအမတမြင့်မြတ်တဲ့အကျင့်စဉ်တစ်ခုဖြစ်သွားပြီအဲ့တော့ဒီမေထုံအကျင့်ကိုလုံးဝခြောင်လိုက်ပြီလေသူကနော်မေထုံအကျင့်ဆိုတာကဗြဟ္မစရိယသူတို့ကောင်းကျင့်စဉ်တွေကစန့်ကျင်ပဲလေအဲ့ကြောင့်အဗြဟ္မစရိယလို့သုံးတယ်လေဗြဟ္မစရိယဆိုတာသူတို့စဉ်တွေကကျင့်စဉ်သူတို့စဉ်တွေကဒီအကျင့်ကိုလုံးဝခြောင်တယ်လေအဲ့တော့မိမိကယဟန်တော်တွေလို့အမြဲတမ်းမကျင့်နိုင်ဘူးမကျင့်နိုင်တဲ့အတွက်ကြောင့်ဒီရှိရဲ့ဥပုံနေမှာငါဒီဟာလေးတော့ငါကျင့်လိုက်မယ်ဆိုပြီးတော့ဒီမေထုံကိုလုံးဝခြောင်လိုက်တဲ့သဘောသူတို့ကောင်းတို့ရဲ့အကျင့်ကိုတရက်တလီကျင့်ကြည့်တဲ့သဘောသဘောလားမသိဘူးယဟန်တော်တွေကြတော့အမြဲတမ်းခြောင်တယ်လေလူတွေကြတော့မခြောင်နိုင်ဘူးမခြောင်နိုင်တော့ဒီလိုနေထုနေမြတ်တွေမှာငါခြောင်လိုက်မယ်ဆိုပြီးတော့အဗြဟ္မစရိယသိခါပုံနေနဲ့ဟောထားတာနော်ဆရာတော်ရှင်သမီးများမိကုံမေရှောက်ခွင့်ပြုပါရှင်ဗျာဖျားတိမ်တမုတ်တဲ့ပနတ်တသားချောင်းတွေကိုအိမ်မှာထားကောင်းပါသလားရှင်ဗျာခားလို့ရပါလေဒါကတော့အယူဆမျိုးကိုအယူဆနဲ့ကိုပေါ့နော်တကယ်တော့ဘာမှတော့မဆိုင်ဘူးပေါ့ဥသိဆိုရင်တော့ဓာရီတိတ်ပြီးတော့စိတ်လည်းမဝင်စားဘူးပေါ့နော်ဟိုအားလည်းမပေးပါဘူးဘာလို့တိတ်တဘာဝလည်းမကြဘူးလေသူတို့လော်ကီအစီရင်တွေကဒါတိမ်ဝင်တဲ့ပတိတို့တိမ်ဝင်တပိတ်တို့နော်ဆိုပြောနေကြတာဒါကတော့ဘာမှလည်းတိတ်တော့မဆိုင်သလိုပဲဥစိတ်ထဲမှာတော့နော်သူတို့လောကီမှာတော့ဘလို့ယူဆလိုက်တော့မသိဘူး။သာသနာချွတ်တော့ငါကြည့်တယ်ဆိုရင်ဒီကဘာမှမဆိုင်ဘူး။ယဟန်တော်တွေတိမ်သမုတ်တယ်။သူကသူကန်ဆောင်ဖို့တက်သမုတ်တာလေ။သူတို့ကန်ဆောင်ဖို့အတွက်ကိုဒါနေရနမိတ်တစ်ခုတတ်မှတ်လိုက်တာပဲရှိတာ။ဘာမှထူးပြီးတကိုးကြီးသွားတာမဟုတ်ဒီမကြီးကြီးကနော်။ကမ္မဝါစာနဲ့ကမ္မဝါတာဖတ်တယ်ဆိုတာလည်းအရှင်များတို့တပည့်တော်တို့ဒီနော်ဒီနေရာမှာတိမ်ကန်ဆောင်ဖို့အတွက်ကိုတိမ်သမုတ်ပါမယ်။သဘောတူစိတ်သိနေပါဆိုတော့တန်ဃာတော်စိတ်သိနေတယ်သဘောတူတယ်ဒါပဲကမ္မဝါစာဆိုတာကဒါကိုပဲရေးကြီးခွင့်ချက်လုပ်ပြီးတော့တကိုးတွေကြီးသွားသလိုမျိုးခန်းစားနေကြတာလေအဲ့တော့တိမ်ဝင်ပတိတို့တိမ်ဝင်တပိတ်တို့ဆိုပြီးတော့တိမ်ခုနကတိမ်ပနဲ့လို့ဖြစ်ကုန်ကြတာဥစဉ်လို့အမြင်မှာတော့တိနေတဲ့ခါကျတော့ဒါကဘာမှထူးထူးဆိုင်ဆိုင်လည်းမဟုတ်ဘူးပို့ပြီးတကိုးကြီးသွားတယ်လို့လည်းဥစဉ်တော့မယူဆအောင်ဒါကြောင့်ဟိုထားတာတော့ထားလို့ရပါတယ်သူမိကုံကတော့အိမ်မှာထားလို့ရလားမထားလို့ရပါတယ်ဒါပေမဲ့ပို့ပြီးတကိုးကြီးသွားတယ်လို့ဥစဉ်တော့မခန်းစားမိဘူးဒီဥစ္စာကိုနော်ဆရာတော်ရှင်သမီးဗျာမိကုံမိလျှောက်ခွင့်ပြုပါရှင်ဗျာမြတ်စွာဘုရားရှင်ရဲ့နရွက်တော်ဟာယုတ်ထုတွေကလိုပဲရှိနေတာဆိုတာဖျားလက်ထက်မှာဟုတ်ပါသလားရှင်ဗျာသူကဘုရားရှင်ရဲ့လက္ခဏာတော်အငယ်80ဆိုတာရှိတယ်အဲ့ဒီမှာ48ခုမြောက်လက္ခဏာနော်48မြောက်9ခုမြောက်လက္ခဏာမှာအာယတရုစီယကန္နတာဆိုပြီးတော့ဂုဏ်တော်တစ်ခုပါတယ်အာယတဆိုတာရှည်လျားတာပေါ့နော်ရုစီရဆိုတာတင့်တယ်တာကန္နဆိုတာနရွက်တော်ပေါ့နော်အဲ့တော့ခြေလျားပြီးတင့်တယ်လှပါတယ်နရွက်ရှိတော်မူတယ်လို့ဒါလက္ခဏာအငယ်80ထဲမှာ48ခုမြောက်ဂုံတော်ထဲမှာပါတယ်ဆိုတော့မြတ်စွာဘုရားနရွက်ကခြေတယ်ဒါပေမဲ့ယနေ့ပြောသလိုမျိုးမခြေဘူးယနေ့နရွက်တွေကြတော့ပကြီကားတွေခုနကဆင်းလူတော်တွေမှာနရွက်ကပခုံးထိနေတယ်ပခုံးထိနေအဲ့လောက်ထိဘုရားနရွက်မခြေပါဘူးနော်အဲ့လောက်ထိမခြေဘူးအဲ့တော့ဘုရားနရွက်ကပုံမှန်လူထက်တော့နည်းနည်းတော့ခြေတယ်ပခုံးထောက်တဲ့ထိမခြေဘူးဒါတွေကပပူးစရာတွေပကြီးစရာတွေကြောက်တဲ့စရာတွေရဲ့လက်ချက်ပဲအဲ့ဒါကမူရင်းတမိုင်းချောင်းကိုလေ့လာကြည့်တော့ရှေ့လုံးကကြောက်စစ်ပညာတွေမကျွမ်းကျင်တာလည်းပါတယ်မကျွမ်းကျင်တဲ့အခါကျတော့သူတို့ကနရွက်ပဲ့ကြမှာဆိုလို့နရွက်ကထိမိခိုင်းမိရင်ပဲ့ကြမှာဆိုလို့ဆိုပြီးတော့ထောက်ထောက်ထားတာနရွက်ကိုသူကအောက်ကထောက်ထောက်ထားတာအရင်တော့ကသူတိတာတယ်တိတာတယ်ဆိုတာကနရွက်ကတက်တဲ့အဲ့ဒီကြောက်ခဲလေးရတက်တဲ့နရွက်ကပခုံးထိတာမဟုတ်ဘူးသူကတက်တက်လေးကြောက်ကလေးနည်းနည်းလေးအဆက်မပြတ်ဖြစ်နေတာပေါ့နော်ကြောက်ကလေးကဆက်နေတာအဲမဖြတ်ဘဲနဲ့ထားခဲ့လိုက်တာပေါ့ရှေ့လူကြီးတွေထူတာလေရှေ့လူကြီးတွေရှေးဟောင်းကြောက်စင်းလေးတွေကြီးမိနေတယ်သိလိမ့်မယ်နရွက်ခြေတာမဟုတ်ဘူးနရွက်ကတဝက်လောက်ပဲရောက်တယ်အဲပြီးရင်ပြတ်ကြတော့မှဆိုတော့အောက်ကထောက်ကလေးထောက်ထားလိုက်တာအဲ့ဒီကနေတစင်းနောက်လူတွေကြာသွားတဲ့ခါကျတော့ရှေ့လူကြီးတွေလုခဲ့တာသဘောမပေါက်တော့ဘုရားနရွက်ကပဲပခုံးထိတဲ့ပုံစံမျိုးဖြစ်ကုန်တော့နောက်လူတွေထုသမျှအားလုံးကပခုံးထိတဲ့ပုံစံတွေထုကုန်ကြတာနော်အဲ့တော့ငူရင်းကအဲ့လိုမျိုးမဟုတ်ဘူးဟုတ်တယ်နော်အဲ့တော့မူရင်းကပခုံးမထိပါဘူးလို့နော်အဲ့တော့ကြောက်စစ်စရာတွေရဲ့လက်ဆွမ်းပြလိုက်တဲ့အတွက်ကြောင့်ဘုရားရှင်တို့ကပခုံးထိကုန်တာပါလို့နော်အဲ့ဒါဒီမှာ online ကလည်းနားထောင်နေကြတာဆိုတော့ကြောက်စစ်သမားတွေအနေနဲ့ဘုရားရှင်တို့ထုလို့ရှိရင်နော်ဘုရားရဲ့နှုတ်ရတော်ကိုပခုံးကိုမထိအောင်ထုကြပါလို့တိုက်တွန်းပါတယ်ဒီညနေနော်အေးအေး